2020ရွေးကောက်ပွဲတော်ကသတင်းမီဒီယာတွေမှာ NLD ပါတီနဲ့ USDP ပါတီအကြောင်းကိုသတင်းဖော်ပြတာအများဆုံးဖြစ်တယ်လို့အရက်ဖက်အဖွဲ့အစည်းတစ်ခုကထုတ်ပြန်တဲ့အစည်းအဝေးခန်းစာမှာဖော်ပြထားပါတယ်။ခင်းငင်းချန်သတင်းပေးပို့ထားပါတယ်ရှင်။လွတ်လပ်မြောက်တော့ရွေးကောက်ပွဲများဆိုင်ရာပံ့ပိုးရေးကိုရင်အဖွဲ့မြန်ဖရဲအနေနဲ့2020ထွေထွေရွေးကောက်ပွဲသတင်းမီဒီယာဆောင်ကြည့်လေ့လာတဲ့ဂျာပြက်အစည်းအဝေးခန်းစာထုတ်ပြန်ပွဲကိုဇန်နဝါရီလ22ရက်နေ့ကအွန်လိုင်းကနေပြုလုပ်ခဲ့ပါတယ်။မြန်ဖရဲအဖွဲ့အနေနဲ့နိုင်ငံရေးပါတီ12ခုကိုဆောင်ကြည့်လေ့လာခဲ့ပြီးနေ့စဉ်ထုတ်သတင်းစာမှာသတင်းဖော်ပြရမှာတော့ NLD ပါတီအနေနဲ့58ရာခိုင်နှုန်းနဲ့ USDP ပါတီကတော့24ရာခိုင်နှုန်း၊ရုပ်မြင်သံကြားမှာတော့ NLD ပါတီအနေနဲ့60ရာခိုင်နှုန်းနဲ့ USDP ပါတီကတော့28ရာခိုင်နှုန်း၊ရေဒီယိုမှာတော့ NLD ပါတီအနေနဲ့85ရာခိုင်နှုန်းနဲ့ USDP ပါတီကတော့17ရာခိုင်နှုန်းဖော်ပြခြင်းခံခဲ့ရပြီးလုံးဝဖော်ပြခြင်းမခံရတဲ့နိုင်ငံရေးပါတီတွေလည်းရှိနေပါတယ်။ဆိုတော့ဂျန်နဲ့နိုင်ငံရေးပါတီတွေရှိမယ်ဆိုတော့ဂျန်နဲ့နိုင်ငံရေးပါတီကကျတော့ဒီ12ခုတည်းကဒီပါတီတစ်ခုမဟုတ်တဲ့အခြားပါတီပေါ့နော်အဲ့ဒီပါတီတွေကကျတော့100ရာခိုင်နှုန်းကနေပြမ400ရာခိုင်နှုန်းအထိဒါဖော်ပြခံကြရတယ်ပေါ့နော်ဆိုတော့လုံးဝဒီ12ခုတည်းမှာပုံမှန်လုံးဝဖော်ပြခြင်းမခံရတဲ့နိုင်ငံရေးပါတီများလည်းရှိပါတယ်လို့သတင်းမီဒီယာတွေမှာပုံနှိပ်မီဒီယာအနေနဲ့5ခု၊ရုပ်သံသတင်းဌာန6ခု၊ရေဒီယို5ခုနဲ့ Digital Media 9ခုတို့ကိုနိုဝင်ဘာလ1ရက်နေ့ကနေ30ရက်နေ့အထိလေ့လာဆောင်ကြည့်ခဲ့တာပါ။ကျွန်တော်တို့စောင့်ကြည့်ခဲ့တဲ့သတင်းမီဒီယာတွေရှိတယ်ပေါ့နော်။အဲ့ဒါတွေကဘာတွေလဲဆိုလို့ရှိရင်ကျွန်တော်တို့ပုံနှိပ်သတင်းစာမှာဆိုလို့ရှိရင်ကျွန်တော်တို့ကဟိုမြန်မာအလင်းသတင်းစာလုပ်တယ်။နောက်ပြီးတော့ကျွန်တော်တို့ဒီ7 Daily ပေါ့နော်။နောက်ပြီးတော့ Sunday သတင်းစာတွေလုပ်တယ်ပေါ့နော်။နောက်ပြီးတော့ Daily 11ဆိုတဲ့သတင်းစာကိုလည်းကျွန်တော်တို့လေ့လာခဲ့တယ်။နောက်ပြီးတော့ကျွန်တော်တို့နံပါတ်5ခုမြောက်အနေနဲ့တော့ကျွန်တော်တို့ဒီသတင်းမီဒီယာနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်တော့ကျွန်တော်တို့ device daily ပေါ့နော်ရုပ်တံအနေနဲ့ကတော့ကျွန်တော်တို့ဒီ TVB ဆိုတဲ့သတင်းရုပ်တံသတင်းကိုလေ့လာတယ်နောက်ပြီးတော့ MRTV 4ရဲ့နောက်ပြီးတော့ဒီ MRTV ရှိမယ် MRTV 4ရှိမယ်နောက်ပြီးတော့ Missima Sky နဲ့ up to date channel တို့နောက်ပြီးတော့ channel 7တို့ကိုကျွန်တော်တို့ကလေ့လာခဲ့တယ်ပေါ့နော်2020အထွေထွေရေကောက်ဝဲသတင်းမီဒီယာဆောင်ကြည့်လေ့လာတာကနိုင်ငံရေးပါတီနဲ့ကိုယ်စားလှယ်လောင်းတွေအကြောင်းကိုဖော်ပြပေါ့သတင်းလှန့်ခြုံပုံနဲ့ဗလိုက်မှုနဲ့အတန်အနေထားစတဲ့အကြောင်းဝင်ပါဝင်တဲ့တင်ပြတာတွေကိုလေ့လာတာဖြစ်ပြီးလုံလောက်မဲ့ရေကောက်ဝဲတွေမှာလည်းသတင်းမီဒီယာကျင့်ဝင်တဲ့အညီဖော်ပြတာကိုမြင့်တင်မှုရည်ရွယ်တာဖြစ်ပါတယ်ကျွန်မခင်ညင်းညမ